Sitaka Anna Tembi Febuai Tiani Grega Pansi Kantayare, Chisashin Yuzet, Jana Gonza, Umia Iha, Chirauna, Chilu, Seon Tekuda, Niarelo, Tue Shiniga, Jobare, Umia Ie, Yavachin, where Bowen B. Na Chica, Lam Shau Nailu, Audova Salianim, Tami Grega, Seon Ten Niarelo, In Saint Town, when Henry, Siga Tia Jong, Tue Shini, Utananga, Jobare. ကျွန်တော်ကျွန်တော်ကိုခွဲရတဲ့အကြောင်းမှတန်းအားရှိတယ်ပြောတယ်ကျွန်တော်လည်းကြည့်ကြတာမသိဘူးเนาะအဲ့အဲ့ဒီနေရာမှာခြေချင်းဝင်ပေါ်မှာခြေချင်းဝင်တယ်မှာဒါကိုသူကလည်းပြောအထင်းမှကြတော့ဟိုရှင်းချောင်းလည်းပါမယ်တခြားဟိုတန်းရှင်းမှုမရှိရကြောင်းပါဘူးအထင်းတွေပေါ့เนาะပိုးဝင်သွားပြီးတော့အဲ့အဲ့ဒီနေရာမှာကျွန်တော်ခြေချင်းဝင်ကျွန်တော်တို့ဘယ်လိုမလဲအဆုံနဲ့လေးမှာကို အဲ့ဆိုနန်းလေးမှာကိုဟိုမဘောဟိုတန်းရှင်းမှုမရှိတဲ့ဟာကျတော့ကုတ်တော့ဘာညာအဲ့လိုရှင်နေအဲ့ဒီနေရာကြောင့်ကျွန်တော်ချောင်းချောင်းကြီးကြောင်ပြီးတော့ကျွန်တော်လုံးဝလမ်းလျှောက်လို့မရတော့ဘဲနဲ့ပေါင်ကားနဲ့အဲ့ဒီနေရာကြောင့်စေုံတက်ပါဗျာအဲ့တဲ့50လေးနှစ်အကျွယ်ဦးမြအေးဟာနှလုံးသွေးကြောလေးကိုစလုံးခွဲစိတ်မှုခံယူထားရသူဖြစ်ပြီးနေစဉ်ဆေးတောက်နေရတယ်လို့မိသားစုဝင်တွေကပြောထ
Yuri Boma, Nayanga, Gang in it, Yaswesu, Tabi, Insane Town, Dringa, Tudiaoma, Muyen Sai, Niabari, Natang Salegune, Noema, Laga, Dioning and Kumin Yuga, Town Layet Utan, Yamapi, Yenye Pissin at Badalu, Umia Yita, Pipu get it, Imi Sadasangu, Jang Pubi, Sigang Siga, Diaswetaraba, Umia Yemuma, Ku Chain Ti, Dialuya Dadi Riguda, Sisi Nise, Chibi, Tinshan Dadi Rigu, Tempiana and Jim Shi Dijane. Did you look be met to Umia Igu, Pazi, Jinang, to a shining at Sepiobari? Well, I don't let Pindini met already was in a territory. You know what a pala did in our no? I don't တင်ပြထားတဲ့နေရာလေးတေလူဘက်ကမရှိဘူးဆိုတော့လေအမှုပါလေလက်ရှိပေါ်နေတယ်ဖြစ်တဲ့အတွက်ကျွန်တော်တို့ကတော့ပါလာဒီဒီနေမော့ဗျာပါလာဖို့လဲမျှော်လင့်နေတယ်ပါလာမယ်လို့လဲထင်ပါတယ်။ဦးမြအေးဟာ1986ခုနှစ်မြန်မာဒီမိုကရေစီရဲ့လှုပ်ရှားမှုတွေမှာကျောင်းသားခေါင်းဆောင်အဖြစ်အစဉ်တစိုက်ပါဝင်ခဲ့သူဖြစ်ပြီးအာဏာရှင်ဟောင်းငြိမ်းစားဗိုလ်ချုပ်မူကြီးတန်းရွှေခဲ့1993နှစ်ရှိထောင
ဒီနေ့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 ဒ